ူတွေအားလုံးဘာပဲပြောပြောတောင်ပိုင်းတိုင်းမှာတိုက်ပွဲရှိတယ်ရဲဘော်တွေပေးကြပါစေเนาะတောင်ပိုင်းတိုင်းမှာတောင်ပိုင်းတိုင်းမှာပွဲဖွဲတွေရှိတယ်เนาะတနင်္လာနေ့ပတ်မှာလည်းရှိတယ်เนาะတနင်္လာနေ့ပတ်မှာလည်းရှိတယ်နေအနောက်မှာလည်းရှိရအဲ့ဒါတွေအားလုံးလည်းကျွန်တော်တို့ကအားလုံးလည်းအာရုံပြန်နာရတယ်เนาะအဲ့ဒါကြောင့်အကုန်လုံးဘေးကင်းကြပါစေနော်ပြီးကင်းကြပါစေအားလုံးသတိဝိရိယနဲ့ရှိပါအတတ်နိုင်ဆိုကျွန်တော်တို့သတိဝိရိယရှိဖို့အတွက်အရေးကြီးပါတယ်လို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်ကျမကြီးအထူးပြုဆိုင်နော အပြစ်ခံရတဲ့ဆရာတော်နဲ့ပတ်သက်ပြီးတော့မှတရင်တူတခုကတော့အရန်တယုတ်ပြတ်ယုံမကပါဘူးတဲ့တင်မဗယံပရာဖြစ်နေတာတော့ကြားပါပြီနိုင်ငံကလေးစိတ်လိုနေရနားမှာရုပ်ချင်တဲ့ကကောင်းပိုင်လိုအထင်ရောက်ပြီးလက်နဲ့တကိုင်းကိုင်းနဲ့သွေးကြွတရိစ္ဆာန်စိတ်ပေါက်နေတဲ့အကြမ်းမဲ့စစ်ကောင်စီတွေကြောင့်အဖို့တန်စာတက်ပေးတဲ့ဆရာတော်ကြီးတပါးဟာဒီနေ့ဆုံးရှုံးလိုက်ရပါပြီနောက်ဆက်တွဲတွေးမိသမျှကတော့ဆရာတော်တပါးရဲ့မှတ်ချက်ကတော့စာတင်သားလောကမှာမတည်သူမရှိပါဘူးအလွန်ကျေးဇူးများတဲ့ဆရာတော်ကြီးတပါးပါတာဝန်ရှိသူတော်ကံကြီးခိုက်ပြီးတော့မှအသက်50အရွယ်စာချဖုန်းကြီးတွေဆရာတော်ကျေးဇူးမကင်းဆရာတော်ရဲ့ကျမ်းစာတွေမကင်းပါဘူးဆရာတော်တပါးရဲ့မိသားချက်ကတော့နောက်ခန်းကစီးတဲ့ကံ30ဆရာတော်ဘာမှမဖြစ်ပါဘူးမန်ကြွကြတာ3ပါးရောဆရာတော်ကံ30ဆရာတော်နဲ့တကွဝင်းနေမိတာယုံဆရာတော်ဦးမုနေနနာဒီဝင်တာပေါ့เนาะရောဆရာတော်ကမန်တန်ကြွားလို့ဘာမှမဖြစ်ပါဘူးတဲ့မန်ချမမောင်းလို့စစ်ခွေးကပြစ်တာ6ချက်ပါတယ်တပည့်တော်တည်တည်မြတ်ပါတယ်ပြစ်တာဘလောက်ရဲရဲဆက်ဆက်ပြစ်လဲဆိုတော့6ချက်ကျွန်တော်လည်းနေရမကောင်းပြောရတာလေအော်ဒီရတဲ့ရလည်းမပြောလဲမဖြစ်တဲ့အတွက်ကြောင့်အဲ့တော့6ချက်တောင်မှဆရာတော်ဘုရားကိုပြစ်ပါတယ်တဲ့เนาะ6ချက်တပည့်တော်တည်တည်မြတ်ပါတယ်เนาะ comment တစ်ခုကျွန်တော်တို့ထက်ပြီးတော့မှလေးလာကြည့်တဲ့အခါမှာလေးစိတ်စစ်စရေဂိတ်အရောက်မှာဆရာတော်ကူတားပါတယ်ရက်ခိုင်းပါတယ်ကားမောင်းတဲ့သူကရက်ပေးလိုက်ပါတယ်ရက်ပြီးစစ်စီးတဲ့အခါမှာဒီစကားစားနဲ့ပတ်သက်တဲ့အကြမ်းမဲ့စစ်သားတွေကဆရာတော်ကိုမတိကြပဲနဲ့တန်ခါစစ်လင်ပတန်းရွတ်ဆိုတော့မှခိုင်းပါတယ်ဆရာတော်မှအခြေအနေငယ်နေတဲ့ဖြစ်မရွတ်ပြပဲသွားခွင့်တောင်းပါတယ်အဲ့ဒီအခါမှာသုံးမင်းဘူကိုတယောက်ကထွက်ခွင့်ပြုတဲ့အတွက်ကြောင့်ကားမောင်းသူမှထွက်လိုက်တဲ့အခါမှာနောက်ကစစ်နေတဲ့ဘုံမှုဖြစ်သူကထွက်ခွာခွင့်ပေးလိုက်တယ်မတိပဲနဲ့ထွက်ပြေးတည်ဟူယူစားပြီးပြင်းပေးလိုက်တယ်ဆိုတော့မှသိရပါတယ်လက်နဲ့ရှိတိုင်းထင်ရဆိုင်ခဲ့တဲ့ကံတွေကကံကြီးထိုက်ဖို့ပါထက်မှတ်တော်အပင်းရင်အကုသို့တိမ်ကြုံယူဆောင်မိသူများအဖြစ်ဖန်ဆင်းနေလိမ့်ပြီတဲ့တာချီလိုက်တဲ့ရင်အရာကလည်းအဲ့လိုမျိုးသုံးသပ်ထားတာကိုတွေ့ရတဲ့အပြင်ကားအိမ်စီးကားနဲ့လာကြိုပါတယ်စွန်းစားချိန်နီးလို့မြင်းမြန်မောင်းလာတာဗောတဲ့အကြမ်းမဲ့စစ်ကောင်စီတပ်ကမတင်ငါလို့ရက်ခိုင်းတယ်ကျွန်တော်တော့အကြမ်းမဲ့စစ်ကောင်စီဆိုတာမမြတ်တော့တော့ခိုင်ဝင်တက်ကြရအကြမ်းမဲ့စစ်ကောင်စီပဲကျွန်တော်ခေါ်တယ်နော်အကြမ်းမဲ့စစ်ကောင်စီနော်အဲ့တော့ကျွန်တော်တို့ကပြောပြမယ်တေချာနားထောင်ပြည်သူလူထုကိုပြစ်တက်ကြရောမမြတ်တော့တော့ခိုင်ကိုပြစ်တက်ကြရောဘာလဲခေါ်မလဲဘာလို့ခေါ်မလဲအကြမ်းမဲ့စစ်ကောင်စီမရမယ်နော်ပြည်သူလူထုစားပြစ်တက်ကြတဲ့ဟာဘာခေါ်လဲအကြမ်းဖက်စစ်ကောင်စီမမများတော်တော်ခံကိုပြစ်တက်ကြတဲ့ဟာဘာလဲအကြမ်းဖက်စစ်ကောင်စီကားကအိမ်စီးကားနဲ့လာကြူတာပါတဲ့စွန်းစားချိန်နီးလို့မြင်မြန်မောင်းလာတာပါစစ်ကောင်စီတက်ကမတင်ကားလို့ရက်ခိုင်းတယ်အဲ့ဒါမမြင်ဘဲနဲ့ရင်မောင်းကဆက်မောင်းဆိုလို့ပြီးလိုက်ပြစ်ပါတယ်ဆိုတော့မှဆရာပြောပါတယ်ဆရာတော်ကတနက်ကြီးထိမှန်ပြီးတော့မှပြန်လုံတော်မူသွားပါတယ်ရင်မောင်းလဲတန်ရတယ်လို့သိရပါတယ်မန္တလေးမြို့မှာလုံမဲ့ရွှေကျင်တန်းကအစည်းအဝေးသွားတက်ပါတယ်ဆရာတော်ကြီးကတတ်တော်89နှစ်အရွယ်ရှိပါပြီကားပေါ်မှာပဲပြန်လုံတော်မူသွားတယ်လို့ဒါသိရပါတယ်ဒဏ်ရာရတဲ့သူတဲမှာအခြားဆရာတော်တပါးလည်းပါဝင်ပါတယ်စီးရင်ကိုပို့ဆောင်ပေးရတယ်လို့သိရပါတယ်လက်ရှိမှာဆရာတော်ရဲ့ရုပ်ကလက်တော်ကိုဘကိုးမြို့ဝင်းနမိတ်ဒါယုံချောင်းတိုက်ကိုပြန်လည်ပြောင်းမှာပို့ဆောင်နေပြီလို့သိရပါတယ်ခင်ဗျာအသက်တော်ကတော့89နှစ်ရှိပါပြီတရင်ကဖုံးလို့မရဘူးနော်ခင်ဗျားတို့တရင်ကဖုံးလို့မရဘူးနွေဦးတော်လိုင်းရင်မှာဘာသာရေးဘာသာတရားအားလုံးကိုလေးစားရမယ်တိုင်းသားအားလုံးကိုလေးစားရမယ်တန်ဃာတော်အားလုံးကိုလေးစားရမယ်မင်းတို့အကြမ်းဖက်စစ်ကောင်စီကဘာသာတွေကိုလည်းမလေးစားဘူးတန်ဃာတော်ကိုလည်းမလေးစားဘူး
တိုင်းသားတွေကိုလည်းမလေးစားဘူးအကြမ်းဖက်စစ်ကောင်စီဆိုတာနာမည်နဲ့လိုက်ဖက်ပါတယ်အကြမ်းဖက်ပါပဲအဲ့တော့ဒီလိုကိစ္စတွေအားလုံးကလည်းလူငယ်တွေပြောရဲဆိုရဲရှိဖို့ပို့ပြီးတော့မှလူတယ်ပြောရမယ်မြန်မာနိုင်ငံမှာအခုမြန်မာနိုင်ငံကိုအုပ်ချုပ်နေတာလူငယ်တွေဖြစ်တယ်မရောက်လိုက်မှာဟုတ်ဘူးစိုးမဲလည်းမဟုတ်ဘူးဒီကောင်တွေကဘယံပရာတွေမြန်မာနိုင်ငံကိုအုပ်ချုပ်နေတာလူငယ်တွေမျိုး
အဲ့တော့လူငယ်တွေကအုပ်ချုပ်နေတာဖြစ်တဲ့အတွက်ကြောင့်လူငယ်တွေကဒီကိစ္စတွေအားလုံးကိုကောင်းကောင်းကင်တွယ်ပြီးတော့မှဖြေရှင်းနိုင်မှုအတွက်အရေးကြီးပါတယ်ကျွန်တော်တို့ကအခုလူငယ်တွေနဲ့ပတ်သက်ပြီးတော့မှเนาะလူငယ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့တွေကအများကြီးထောက်ပြပြောဆိုမင်းတို့အချမ်းမတ်စစ်ကောင်စီတွေဘက်မှဒီလိုမျိုးဖုန်းကြီးတစ်ပါးကိုတတ်ဖြတ်လိုက်တဲ့အခါမှာဘာမှမကြင်ညာတော့ဘူးလားဘာမှမလုပ်တော့ဘူးလားဟာမင်းတို့ရေရရချေဖို့ပဲတည်တယ်เนาะဖုံဖုံရဲ့အတက်ကလည်း89နှစ်เนาะမင်းတို့ရေရရချေဖို့ပဲတည်တယ်မင်းတို့လှုပ်ပုံလှုပ်ပငါပြောပြမယ်အထက်လူကြီးတကောင်မခိုင်းမင်းတို့မလှုပ်ဘူးဒီကိစ္စမင်းတို့အထက်ထဲအကြီးတကောင်လှုပ်လှုပ်ကိုလှုပ်ခိုင်းတဲ့ကိစ္စရှိတယ်တဘောပေါက်လားတဘောပေါက်လားနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့အတက်ကလည်း89နှစ်ဖုံဖုံရဲ့အတက်ကလည်း89နှစ်ဘုံကံအရှိန်အဝါမတောင်းမင်းတို့ရေရရချေးပြည်ဆိုတဲ့ပုံစံမျိုးအသွင်ပြင်ပေါက်တယ်နော်မင်းတို့ကောင်နေမင်းတို့စကားစပတ်ကပေါက်လုတ်ပဲစားအကုံလုတ်တက်တယ်မင်းတို့ဘက်ကအချင်းနေငါတို့အကုံတီးတယ်တဘောပေါက်လားတဘောပေါက်လားနော်ပေါက်လုတ်ပဲစားတယ်အာပေါက်လုတ်ပဲကျွန်တော်ကသတိထားမိလိုက်တာအသက်89နှစ်ဝါဘုံကံအရှိန်မြင့်နေအဲဒီကောင်ကြီးကအသက်နဲ့ဘုံကံနဲ့အရှိန်အဝါနဲ့ဒီကောင်အဲ့လိုမျိုးတန်ကတော့တပါးကိုသူတပ်ပလိုက်တာဘာလဲသူတို့သူတို့ကဒီနေ့ကတိုင်းပြည်လုံးကအသက်89နှစ်အရွယ်ရှိတဲ့အမျိုးသမီးတယောက်ရဲ့မွေးနေ့ပွဲတွေကိုပြည်ရင်းပြည်ပချင်းညိတ်တဲ့ခြင်းမကြတာလေဘုံကံအရှိန်အရန်တက်တယ်လေအမေစုကဒီနေ့ကနော်သူတို့ချုပ်တာတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကဘုံကံအရှိန်ကတူတက်ပြီးတော့မှထိတ်ရောက်နေတယ်နော်သူတို့ရဲ့ခေါင်းတော်ကျော်သွားအောင်မယ်မင်းအောင်လှိုင်ရဲ့ခေါင်းတော်ကျော်သွားအောင်မယ်စိုးဝင်းခေါင်းတော်ကျော်သွားအောင်မယ်အမေစုရဲ့ဘုံကံအရှိန်ကထိတ်ရောက်အဲ့တော့တို့အမြင်ကတ်နေ။တို့အမြင်ကတ်နေတာ။နော်။မင်းတို့ဒီလိုမျိုးကိစ္စဥကိုနီတို့တတ်ခဲ့တော့လည်းမင်းတို့အကောင်ကြီးတွေကခိုင်းတာပဲ။အခုတန်ကတော့ဖះကိုတတ်တတ်တာလည်းမင်းတို့အကောင်ကြီးတွေကပဲခိုင်းတာပဲ။တဘောပေါက်လား။မင်းတို့တွေကပဲအကုန်လုံးနေတာ။လူငယ်တွေမျိုးဆက်တစ်တည်းအကုန်လုံးတဘောပေါက်တယ်နားလဲတယ်။ဖုံဖုံတရင်စားပြီးတော့မှတက်လာကြဲွာဒီကောင်နေဒါရီရတော့လုတ်ပြီနိုင်ငံကြီးမှာတိုက်ဆိုင်မှုဆိုတာမရှိဘူးအမှန်တရားတွေဖြစ်တယ်ဟဲ့မင်းကခရစ်ယာန်မို့လို့ဒီအကြောင်းမပြောရဘူးလို့မင်းကဗုဒ္ဓဘာသာမို့လို့ဒီအကြောင်းမပြောရဘူးလို့မင်းကဟိန္ဒူမို့လို့ဒီအကြောင်းမပြောရဘူးလို့မရှိတော့ဘူးအခုအကောလုံးညီညွတ်တယ်အခုအားလုံးတသွေးတဲ့တသားလေးတွေနော်အာနာရှင်ကိုတော်လန်တဲ့အခါမှာတသွေးရဲ့တသားတွေအကုန်ဖြစ်ကုန်ပြီမင်းတို့ထောက်ပြကုန်ပြီမင်းတို့ရဲ့လှဲ့ကွက်တွေလှဲ့စားမှုတွေလှုပ်ရှားမှုတွေအကောင်လုံးသဘောပေါက်တယ်အားလုံးကသဘောပေါက်တယ်ရုပ်မာကောက်ကျစ်တယ်ဆင်းလဲတယ်နော်တင်းတကောင်နေဘာမွေးမလဲတချို့တွေမွေးသလားမမင်းနဲ့တချို့တွေမွေးတယ်တချို့တွေမွေးဒလန်တွေမွေးပြန်တော့တိုင်းပြီးအုပ်ချုပ်ဖို့အတွက်အရေးချင်းရှိလားဆိုဘာအရေးချင်းမှမရှိဘူးမြန်မာပတ်စံပဲကြည့်တန်ဖိုးကကြာ190နိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့လက်ထက်မှာမြန်မာငွေ3000ထိုင်းဘတ်ငွေ2800ဒီရတယ်နော်မြန်မာငွေ3000တော့မြန်မာငွေ3000ထိုင်းဘတ်ငွေ2800ဒီရတယ်2800ဒီရတယ်အခုမရောက်လိုက်လက်ထက်မှာမြန်မာငွေ3890တဲ့အဲ့ဒါလည်းတို့အရေးချင်းရှိတယ်လို့ထင်တော့မင်းအောင်လာရော။နော်စိုးဝင်းတို့တို့ကအရေးချင်းရှိတယ်လို့ထင်တော့။ဘာကြောင့်ဒီလိုမျိုး
မြန်မာငွေတွေကတန်ဖိုးကြတာလေသိလားမြန်မာပြည်ထဲမှာပတ်စံနေရိုင်းနှိမ့်ထုတ်နေတယ်ပတ်စံရိုင်းနှိမ့်ထုတ်နေတယ်ပတ်စံနေသူတို့လိမ့်ပြီးထုတ်နေတယ်ငွေဖောင်းပွားမှုတွေဖြစ်နေတယ်သူတို့ရိုင်းနှိမ့်ထုတ်တဲ့ပတ်စံတွေဘယ်မှာဖြုံးလဲသိလားဘားတွေကလပ်တွေမှာတောင်းနေအဲ့ဒီပတ်စံတွေကကျွန်တော်တို့ကအကောင်ဆုံးကျွန်တော်တို့တွေအားလုံးကသိပြီးသားအခုအချမ်းမစစ်ကောင်စီတို့ရိုင်းနေထုတ်တဲ့ပတ်စံနေလေဘယ်မှာတောင်းလဲသိလားစင်နေတေးဂီတာမှာတောင်းတယ် KTV တွေမှာတောင်းတယ်ဘားတွေကလပ်တွေမှာတောင်းတယ်အဲ့ဒီဘားတွေကလပ်တွေအားလုံးကလည်းတို့စကားစပတ်ကဆိုင်ရပိုင်ရတွေပဲအကုန်လုံးဖွင့်လာတာပဲအဲ့ဒီမှာတို့တွေကတို့ထုတ်ထားတဲ့ပတ်စံတွေအားလုံးအဲ့ဒီမှာသွားပြီးတော့မှပြည်သူကြားရဲရအောင်တို့လိုက်ဖြန့်ကြတယ်သဘောပေါက်လားမသိဘူးသဘောပေါက်လားမသိဘူးအဲ့ဒါလူငယ်တွေမျိုးဆက်တွေမတီးဘူးသူတို့ထင်နေတာသူတို့ရဲ့လက်ကွက်တွေသူတို့ရဲ့ပေစားကားစားဟိုခိုင်းထားတဲ့ကောင်တွေရှိတယ်အဲ့ဒီကောင်တွေကလာစားမယ်လာတောက်မယ်ပေးပတ်စံတွေကိုအဲ့လိုမျိုးတွေလဲလဲပြီးတော့မှသူတို့အလုလုသွားမယ်ပြင်ရွှေတွေဝယ်ကြမယ်စိန်တွေဝယ်ကြမယ်အကောလုံးအားလုံးကျွန်တော်စီမှာတရင်အချက်လက်အကုန်ရောက်လာပြီနော်ခင်ဗျားတို့ညာဖို့မစဉ်းစားနဲ့ကျွန်တော်စီမှာအတရင်အချက်လက်အကုန်လုံးရစာကားစာနဲ့ပတ်သက်နေတဲ့ခရိုနီတွေအတုံးချခံနေရတဲ့ခရိုနီတွေတို့ရဲ့ပတ်သက်တဲ့ဟာတွေကစာကျွန်တော်တို့စီမှာအကုန်လုံးရှိတယ်မှတ်တမ်းတွေကကျွန်တော်တို့စီမှာအကုန်လုံးကရောက်ရှိပြီးသွားပြီဆိုတော့ကြောက်ထင်တော့မထင်တော့ဘူးသီလားအကုန်လုံးကိုရမှာအကုန်လုံးကစာကားစာအကုန်လုံးထိန်းထားတာအကုန်လုံးတို့တွေအကုန်လုံးထိန်းထုတ်ထားတာအားကြောင့်ကျွန်တော်တို့အားလုံးကအခင်းပါရမယ်ဆိုတော့အဲ့ဒါပြောပြတာပါမြန်မာနိုင်ငံကဒီအကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာဖို့ဖို့ညက်ကြီးအောင်ကိုမွဲတာဖို့ဖို့ညက်ကြီးအောင်ကိုအောက်ဆုံးရောက်သွားတာနော်အဲ့လိုမျိုးဘုသူတမရှိဘူးအရန်ကိုလှဲတာအကျွန်တော်တို့ကပြောပြနေရတယ်ဒီຢာတွေအိစာဒီလိုတွေရှိတယ်ဒီလိုတွေရှိတယ်ဒီလိုတွေရှိတယ်ဆိုတော့အကုန်လုံးပြောပြရတယ်အဲ့တော့ကျွန်တော်တို့ရဲ့အားလုံးကအမြဲတမ်းသွေးစီးပါညညွတ်ပါအလုံးလုံးတဲ့အခါမှာမျက်စိဗတ်စောအကုန်လုံးဆွင့်ပါအဲတခုအလိုမကြတာရှင်ဘာလုပ်ပေးရမလဲဘယ်လိုအခြေဆက်လုပ်ပေးရမှာလဲမြေပြင်နဲ့ကျွန်တော်တို့ကပို့ပြီးအခြေဆက်ကျွန်တော်တို့ကခိုင်မအောင်လုပ်ပေးရမယ်ကျွန်တော်ရဲ့ဒီຫນွေဥတော်လိုင်းမှာပေါင်ကြတဲ့လူငယ်တွေရဲ့စိတ်တဘောတဘာဝတန်တမန်စိတ်တက်ထားရမယ်ပေါင်ရာစိတ်တက်ထားရမယ်ဘယ်တိုင်းသားတွေရဲ့ဂျာတဲ့ပဲရောက်ရောက်တိုင်းသားစီလုံးညညွတ်ရေးကိုပေါ်ဆောင်ပေးရမယ်တိုင်းသားတွေရဲ့အမျိုးသားရေးတွေကိုပေါ်ဆောင်ပေးရမယ်အားအများကြီးပဲကျွန်တော်တို့ကအကောလုံးအလုပ်တွေအများကြီးပဲရှိတယ်အဲ့ဒါမျိုးကြောက်ကင်းပြင်းနေကင်းပြင်းနေအเจ้าကိုကျွန်တော်မေးကြည့်တဲ့အခါမှာကင်းလူမျိုးတွေကတို့ကပြင်းအများကြီးပဲဟိုဘက်အိန္ဒိယဘက်မှာလည်းရှိသေးတယ်ဘုဒ္ဓတရားတွေအများကြီးရတယ်ကင်းလူမျိုးတွေရဲ့အเจ้าကိုမေးကြည့်တာအဲ့ဒါသိချင်တာလည်းအများကြီးပဲရှိသေးတယ်အဲ့ဒါပြည်သူဆက်ဆံရေးရုံးတွေပါစောက်ပြီးသွားလို့ရှိရင်တော့ကော်တူလေးပြင်းနေအเจ้าတွေမေးမယ်လို့ကျွန်တော်စဉ်းစားထားတယ်ကော်တူလေးပြင်းနေအเจ้าတွေမေးမယ် history တွေမေးမယ်တမိုင်းတွေမေးမယ်ကျင်းလူမျိုးတွေရဲ့ရိုးရာချင်းချင်းမှုအမွေနဲ့အကြောင်းတွေမေးမယ်အဲ့ဒါတွေအားလုံး sharing ပြန်လုပ်မယ်အဲ့ဒါတွေအားလုံးပြည်သူလူထုအကုန်လုံးချပြန်ဟာဘယ်တော့ကောင်းလဲဒါဟိုအားလုံးလည်းဘုသူတရတွေအကုန်လုံးရတာနောက်ကျင်းလူမျိုးတွေရဲ့ချင်းချင်းမှုအမွေနှစ်တရသူတို့ရဲ့ရှင်သန်မှုတွေကဘယ်လိုမျိုးလေးနေတာလဲဘယ်လိုလေးထိုင်လာလဲအာဘယ်တော့ဒီစိတ်ဝင်စားဖို့ကောင်းလဲအများကြီးရှိတယ်အများကြီးရှိတယ်အဲ့တော့ကိုကြတဲ့ပြည်နယ်မှာအကောလုံးဖော်ထုတ်ပွဲတယ်ချင်းပြည်နယ်ရောက်တဲ့သူကချင်းပြည်နယ်အတွက်တာဝန်ကျေကြပါကချင်ပြည်နယ်ရောက်တဲ့သူတွေကကချင်ပြည်နယ်တာဝန်ကျေကြပါလူဦးတော်လိုင်းမှာကို try လုပ်ထားတဲ့ပြည်နယ်တွေရှိတယ်ကို try လုပ်ထားတဲ့ပြည်နယ်တွေအဲ့ဒီဘုံကျွန်တော်တို့ကအကောင်းဆုံးဟိုဘယ်လိုပြောမလဲတာဝန်ကျေမှုအတွက်အရင်အရေးကြီးပါတယ်တကူကူဆိုလို့ရှိရင်ကျွန်တော်တို့တွေကအဲ့ဒီကနေမှတစ်ဆင့်အများကြီးကျွန်တော်တို့တွေကအခြေဆက်လေးတွေလုပ်ပေးဖို့အတွက်အများကြီးအရေးကြီးပါတယ်